လုံးပဲမင်္ဂလာပါအခုကျွန်တော်ပြောပြပြမှာတော့ဖုန်းထဲကနေပြီးတော့ဂျီမင်းကောက်ဘယ်လိုဖွင့်လဲဆိုတော့ဗောနော်နောက်ပြီးတော့ဒီဖုန်းထဲကနေဂျီမင်းကောက်ဘယ်လိုဖွင့်မလဲနောက်ပြီးတော့ password တွေမမိအောင်ဘယ်လိုမျိုးလုပ်ထားရမလဲအာဒါတွေအရေးကြီးပါနောက်ပြီးတော့မွေးနေ့သက်ရက်ပေးရမယ်ဒါတွေကဘယ်လိုမျိုးမှတ်ထားရမလဲဒါတွေကနောက်ကျရင်ဘယ်လိုမျိုးအသုံးဝင်မလဲဆိုတော့ကိုကျွန်တော်ဒီသားတွေပြောပြပေးပါမယ်အခုကျွန်တော်ပြောပြမှာကတော့ဂျီမင်းကောက်ဖွင့်နေနော်ဒီမြေကောက်ဖွင့်နေလို့ကျွန်တော်ပြောထားပါတယ်โอเคဒီလိုမျိုးကျွန်တော်ပြောလိုက်လို့စီးရင်တော့တချို့တငယ်တချို့သူတွေကပြောပါလိမ့်မှာဂျီမင်းကကွာကလေးတွေကဆော့ဖွင့်တတ်တယ်လို့ပြောရင်ပြောပါလိမ့်မှာเนาะဒါပေမဲ့လည်းသိပြီးသားတငယ်ကြီးတွေကတော့ကြော်သွားလိုက်ပါသိပြီးသားเนาะမိတ်ဆွေတငယ်ကြီးတွေကတော့ကြော်သွားလိုက်ပါတကယ်လို့မသိသေးတဲ့တငယ်ကြီးတွေအတွက်ကိုရည်ရွယ်ပြီးတော့အာဦးစားပေးပြောပြတာပါเนาะသိသလားလीပေါ့เนาะအာဖုန်းတော့ဖုန်းသလုံးဝယ်တော့မယ်ဆိုရင်ဖုန်းသလုံးဝယ်ပြီးဆိုရင်မဟုတ်လားဖုန်းကိုရဖုန်းထဲမှာဂျီမင်းအကောက်ရှိမရှိကိုသိရမယ်နော်မလားဂျီမင်းတခုဘလို့အသုံးဝင်လဲနော်ဒီဖုန်းကင်ဆိုရင်တော့ဖုန်းကြီးကွန်ပျူတာပြည်တာကင်ပြီးဆိုတော့ဂျီမင်းအကောက်ဆိုတာသိကိုသိရမယ်ဒါကြောင့်မဟုတ်တချို့ဖုန်းကင်တော့ဂျီမင်းအကောက်ဘာမှမသိဘူးဂျီမင်းအကောက်ဘလို့အသုံးဝင်လဲဆိုတာလည်းမသိဘူးဒါဆိုရင်ကျွန်တော်ဒီနေ့ဒီဗီဒီယိုတွေထဲမှာဒီလိုပြောပြပေးပါเนาะโอเคစလိုက်ရမယ်ဘယ်လိုစမလဲဆိုတာကိုဥပမပလေးဆိုးတဲ့ကျွန်တော်အရင်ကြီးလိုက်မှာများဒါဖုန်းဝဝယ်ချင်းဆိုရင်ဒါเนาะဖုန်းဆိုင်ပြောပါလိုက်မယ်အာဂျီမင်းဟိုဂျီမင်းအကောက်ဖွင့်မလားအစားတစ်ဖြူပါတို့မေးပါလိုက်မယ်အမှန်တော့ကွာအေးဖွင့်မယ်ဆိုရင်တို့ဘာတို့ဖွင့်ပေးတဲ့ခါကြရဲ့ဒီနာမည်တွေစာရွက်နေတော့တို့ပြန်ရေးလာပါတယ်เนาะကို့ပြန်ပေးပါတယ်ဒါပေမဲ့ကိုကအဲ့လိုမျိုးဆိုရင်ကိုမလုံချုံလုံချုံရေးမဟုတ်တင်ဦးလို့ပြောလို့လည်းရပါတော့เนาะဘာဖြစ်လဲဆိုတော့သူများဖွင့်ပြရတဲ့ဂျီမင်းကြာအမ်ကိုကပြောလို့မသိရဘူးပေါ့เนาะကိုပြန်ဖွင့်မယ်ဒါဆိုရင်သူတို့ဝယ်တဲ့အချိန်မှနေပြီးတော့ကိုကအမ် sorry เนาะအစီတိုင်းပြေကိုဝယ်တဲ့ခင်ဗျားနေဘယ်လိုတို့ကမေးပါလိမ့်မယ်အဂျီမေးကောက်ဖွင့်မလားဘာညာပါနော်အဂျီမေးကောက်ဖွင့်ပြီးလို့ရှိရင်ဖုန်းထဲကဒီ update တွေပါတို့လောက်ပေးမယ်အစားတစ်ဖြစ်တာတွေကတို့မေးပါတယ်ကိုဖုန်းတော့ဝယ်တဲ့ခါကျရင်အကွာအဲ့လိုမျိုးမလို့ရအကွာကိုဖွင့်မယ်နောက်မှလိုတဲ့ဟာတွေလိုတဲ့ software တွေလိုတဲ့ APK တွေအဲ့ဒါကိုကို update ပြန်လုပ်မယ်မလိုတဲ့ဟာဆိုတော့မလုပ်ပါနော်ဒါဆိုရင်တို့ဂျီမေးကကိုကဖွင့်မယ်ဗျာတို့ကိုကဖွင့်လဲမြင်ရတယ်ဗျာကိုဖုန်းတော့ဝယ်မယ်ဆိုရင်ဂျီမေးကကိုဖွင့်မယ်အာတို့မေးပါလိုက်မယ်ဂျီမင်းရှိတာကွာတော့ရှိထားတယ်ဗျာနော်ရှိရှိမရှိရပါကွာဖွင့်နီးကွာသိနေတဲ့အတွက်အချိန်မျိုးကွာဖွင့်လို့ရတယ်လေဟုတ်တော့ဒါကြောင့်မို့အရှိပြီးတော့ပြောလိုက်ပါဒါမှလည်းကွာအာအပြင်ကြီးတို့မဖွင့်ရင်တို့ဖွင့်ခံလို့ရပါတယ်နော်ဒါတော့ကိုယ့်တဘောပါပဲဒါပေမဲ့ဖွင့်နီးမသိတဲ့သူတွေကိုတချို့ကသိချင်တယ်ဒါပေမဲ့နီးကိုမသိဘူးပေါ့နော်အဲအဲ့ဒါကိုကျွန်တော်ပြောပြပေးပါပါ Okay ဆောင်းနော်အာဟိုက play store ထဲအရင်ဝင်မယ်နေဝင်ပြမယ်နော်စတင်နေဝင်ပြငါကလက်စီပြတာဆောင်ဖုန်းတော့ပါနော်စတင်နေအခုဆောင်ဖုန်းနေကတော့ဒီ version ဒီအခုနောက်ဆုံး version နေ7ဒါ 7.5 version ဆိုရင်ဒီနေရာမှာတို့ကအကောက်ဆိုတာရှိပါတယ်နော်ဒီအကောက်ဆိုတာနေကောင်းလေးပါသူနေလာသူလာနေရဒီမှာတကယ်လို့အကောက်ရှိနေဒီမှာအကောက်တွေကလာပေါ်နေမှာဟမ်ဒီမှာအကောက်တွေကလာပေါ်နေမှာနော်โอเคဒီမှာအကောက်မရှိတို့တော့โอเคဒါဆိုဟိုအရင်ကဘာရှင်းနေတာမသိတော့ဘူးနော်အရင်ဟိုဘာရှင်းနေဒီမှာအကောက်ဆိုတော့ပေါ်သွားလိုက်ပဲနော်ကိုတော့ဒါဆိုရင်ဒီဖုန်းရဲ့ဘာရှင်ဖုန်းဘာရှင်ကတော့ဒီကောင်းတဲ့ဟိုရင်းဝင်ပုံစံလေးတွေပြောင်းလဲသွားလို့ကျွန်တော်ဘာရှင်လာပြတာเนาะဘာပုံလဲသွားပြီးတော့အမှ software information တွေဝင်ပြီးတော့ဒီမှာလာကြည့်လို့ရပါတော့เนาะ 7.0 ဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်တို့ Gmail account တစ်ခုဖွင့်တော့မယ်အတွက်ပထမဦးဆုံးGmail account ရဲ့ password ကလုံးဝမမိအောင်ကျွန်တော်ဘယ်လိုလုပ်
ညောအာဟိုလေလောက်ထားသိမ့်လဲဆိုတော့ကျွန်တော်လောက်ပြပြနော်ဥပမာကျွန်တော်တို့ဖို့မဲ့ကြီးမြေကောက်ကကျွန်တော်ကိုယ်ပိုင်သုံးပါလားဒါမှမဟုတ်တငယ်ရင်းနေသုံးပါလားအဒါမှမဟုတ်ကွာဟိုအာအရေးကြုံတော့ပါနော်သုံးအောင်သုံးမယ်ဒါမဲ့အာမလို့တဲ့ချိန်တော့မသုံးဘူးကအဲ့လိုမျိုးကြီးမြေတွေကလောက်မလားအခုကျွန်တော်လောက်ပြပြနော်ဒီဥပမာဒီမှာဆန်ဆောင်းနှုတ်လို့သူရေးထားတယ်ဆန်ဆောင်းနှုတ်ပါတယ်နော်ဒါတော့ဒါစကရနေဒီနှုတ်ထမဆိုရင်ဗာလောက်လို့ရဆိုစာတွေဗာရေးလို့ရတယ်ဗျစာတွေဗာရေးမှတ်တာဒါကြောင့်မို့ဒီစာတွေကိုကျွန်တော်ပြလာပြီးတော့ဒီအပောင်းပုံစံလေးကိုကျွန်တော်နှိပ်မယ်နှိပ်ပြီးတဲ့ခါမှာဒီမှာကျွန်တော်မှတ်တာတော့မှာဥမာဆိုရင်ကျွန်တော်ဒီမိနစ်ပေးမလိုက်ဥမာဂျီမီဝနာဂျီမီတင်တော့ဘယ်လိုပေးမလဲဥမာကျွန်တော်ရဲ့ဂျီမင်းနာမည်ကကျွန်တော်ဒီလိုမျိုးပေးမယ်။အာကိုကျော်လို့ကျွန်တော်နာမည်ပေးမယ်။ဒါနိုင်နော်။အာ sorry နိုင်ကိုနိုင်ကိုကျွန်တော်ကိနေဦးကျွန်တော်ကိုကျော်ပေးမယ်ချိန်မင်းနိုင်တတ်ပြီးရောက်သွားပြီးနော်နော်အစီစီရအကောက်ပါနော်အတူကကျွန်တော်ရေးလိုက်တာဒါကျွန်တော်တို့အာဂျီမင်းနိုင်ဂျီမင်းကောက်အင်ကျော်ဟာဟောလာဟောပါနော်ဟာဥပါကျွန်တော်ကကိုဒီဝိုင်ကိုကျော်ဝင်းလို့ကျွန်တော်ပေးကိုကျော်ဝင်းအမှန်ကျွန်တော်ကကျော်တို့အမကိုကျော်ဝင်းကျော်ဒါကိုကျော်ဝင်းလို့ကျွန်တော်အခုဒီချိန်မှာကိုတမန်ထားမယ်ဂျီမင်းရဲ့နာမည်လေးတွေပေါ့နော်နောက်ပါဖြစ်ဆိုကိုဝင်တဲ့ခါမှာဒီနာမည်လေးကိုယူပြီးကိုဝင်တဲ့ခါကိုလောက်တဲ့ခါကျတော့နောက်အခုကဒီနောက်မှာအချိန်ကြီးလာကြည့်လို့ရတယ်ကိုဖွင့်ပြီးတဲ့ခါမှာဂျီမင်းတွေကကိုက password မမှတ်မိတဲ့ခါမှာဘောဘင်းလေးနဲ့အပြင်မှာစာအုပ်လေးနဲ့ရေးမှတ်သားမယ်ဆိုရင်ပို့ပြီးတော့ထိရပါတယ်နော်ပို့ပြီးတော့ကောင်းမှာပေါ့နော် Okay ဒီမှာလည်းတော့ဒါလောလောဆယ်ဆယ်အမွေးနေတက်ကြတော့ဒီမှာကိုယ့်ကိုအာဥမာကျွန်တော်ဥမာကျွန်တော်ဒီမျိုးလှုပ်လိုက်မယ်နော်လီလာပါအာ sorry နေရနေလီလာပါအင်းထောင်990နော်ဒါအတဘောအာဒီဒီဂျီမဲ့တော့ကိုပေးမယ်မွေးနေတက်ကြတယ်ကြာမဆိုကြာမပါနော်အဲကျွန်တော်မိမဆိုမိမကြာတော့ကြာပေါ့အားဒါဥမာဒီနှုတ်လေးနဲ့ကျွန်တော်အရင်စီးထားမယ်ဒီနှုတ်လေးအရင်စီးထားမယ်ဆိုရင်ဥမာအာ Play Store ထဲဝင်ကြည့်လိုက်မယ်လုံးဒီမှာဆိုရင် Gmail account မရှိတဲ့အတွက် Play Store ကဝင်ခွင့်မပေးထားပါဘူးဒါကြောင့်မလို့ Gmail account ဆိုတာဖုန်းတစ်လုံးမှာမရှိမဖြစ်လိုအပ်တဲ့ဟို account ဒီ Gmail ပေါ့နော်ဒါကြောင့်မို့ဒီကနေပြီးတော့ကျွန်တော် sign in ကိုဝင်သွားတယ်သွားပြီးတော့ဖွင့်လို့ရပါတယ်နော်အဲဒီမှာကိုကဒီမှာဥမာလာကိုက Gmail ရှင် Gmail ထည့်ပြီးတော့ကိုက opening ဝါရုပ်လောက်သွားရုပ်ပဲပေါ့နော်ဒါကိုက Gmail မရှိသေးတဲ့အတွက်ဒီထဲမှာအာဒါ sorry Gmail မရှိတဲ့အတွက်ဒီမှာ create account ကြီးအာကောင်နှိပ်ပေးရမယ်ဒါပဲကိုသွားလို့ရတယ်နော်အဲကနေပြီးတော့အဲ့ဒီမျိုးပေါ်လာလို့ရှိရင်အပေါ်ကစာကြောင်းလေးယူပြီလားနော်โอเคဒီမှာနေပြီလားဖွင့်ဒီမှာနော်အာဖန်နေလက်နေကွာဟိုအပေါ်နာမည်အောင်းနာမည်ကိုထည့်နော်ခုနကကျွန်တော်ပေးထားသူဥမာကိုကျော်လို့ကျွန်တော်မှလားကိုကျော်ဝင်းလို့ကျွန်တော်ပေးထားတယ်ဒီမှာကိုဒီမှာဥမာအစမ်းပြမနော် KO ကိုအာဟိုကျော်မှာ K YAW ကိုကျော် W ကိုကျော်ဝေးအဲ့လိုမျိုးလေးထည့်ပြီးလိုက်ပါတကယ်နာမည်က
Mah. Kuco. Oke. Kan mi kuco wen wen. นามแต่โตลงมาส่วนคุณอาแท้หรือว่าแท้ว่านามแต่โตลงส่วนกูจ่อไว้ชีเป็นส่วนกูจ่อไว้ชีเป็นส่วนมาอาชีมากูแท้วิโดนามานามากี่อันนี้กูจ่ออันนี้แท้วิได้ได้แก่แล้วที่นี่มาจิเม่ที่ที่เมื่อก่อนคุณไม่ชีจ่อวันนี้เราว่าวันหลังนี้ please รู้ด้วยแต่ยังว่าแต่จะเอาไม่รู้เราไม่พูดยาวนะดูดูว่าไปจีนตัวดูดูไปนะได้ไหมที่มาพลิสตัวอาการมีเสียตัวด้วยอาการคู่กับทีพิวใครนี่นะสายเอลูนะตัวอาบูสติเนียวพงสติไลชาวิโรสติเนียวเหมสติเนียวเหมีเด็กขามาจอโรดีนี่ดีกองเหมนะดีเนียวจอโรเหมเวลาบ้านอวิเด็กขามาดีเนียวเชิดเท้าเหมแอปพีเด็กขามาดีที่สุดนะพอแล้วแหละกว่าดีไปเท่าหุ่นไหมน้อดูในไลน์ไหมนี่เด็กขามาดีมาจนรู้ว่าแต่เชื่อเสียมาครับเปล่าเสียไปยามเลยส่วนยังก่อนเลยเสียไหมกูเกลุกูเกลก่อนเสียมาเนาะจิวเจียก่อนเสียไปในไลน์วะขณะเราดีเนียมาพงปัสสาวะสีนี้ปัสสาวะดูตามเราดีเนียโอ้ดูเป็นคำเลยอู้ก้าพงล้อมปัสสาวะมาขนาดด้วยดูไม่ยาวหรอกนะคุณอาดีปริสตูวินาเรนียตายที่ยังพอลาวาเลยนะที่มากอลินได้ไหมปีเดคามาตีตีใช้จุดหลับยามานะที่ปัสซาจังลิโอได้ไหมนะปัสซาจังลิโอได้ไหมนี่นะครับกูจ่อแล้วไปจุดหลับปีมานะกูกี่วันกูจะวิ่งลงไปได้ไหมเนาะอะไรอยู่ปีวีเดียขามาที่เก่าในไหมเนาะในฝุ่นในไหมกูจะวิ่งลงจากปีท่าแล้วเนาะกูจะวิ่งลงจากปีท่าอะไรขนาดนั้นดีมากจากลากยาวเดี๋ยวมีนูกีในในไล่มาเลยดีมากกูจะวิ่งลงจากปีคนน่ะกูจ่อเนาะกูจ่อวินุจรปีทาได้จิมิ่นในมาทำให้จิมิ่นในกูจ่อวินุพี่นี่เนี่ยตัวกูจ่อวไอเอลเอลมิวรับจิมไปยามันเนาะทำมาตอนนี้จิมิ่นเล่าว่ามาเราไม่มีเราในนี้บาร์เลยว่าซะทีมาเราจิโนะคุณอาจามาจิมลาส่วนจิโนะเจ้าจ่าจิเดะเนาะทีมารับจิมมาทำไหมทีมาเนาะคุณนี่เตกี้ดีมานั่นละอันนี้เนี่ยลีลาบ้างท่านกูอยากกูเจอรู้จักเนาะปีที่อะไรแต่จำกูอันยูกี้เนี่ยตัวอื่นอันยูนี่ในปีมาดีมาส่วนยังนั่นละบ้างส่วนจะน้องวัยลีลาบ้างส่วนอีเพลวะเนาะอีเพลดีมาเกลียดนี่ดีมาแล้วท้ากูอยากกูเจอเนาะดีมาเกลียดแล้วอันนี้อะไรส่วนก็เปลี่ยนเฉยจีมั้ยตีจ้าเนาะโลว่าดาส่วนจอดีมากันนั้นจีได้ก็เออเปล่าบาดใจดูยุริยาตามแม่จอนลีลาบาดอังกฤษลุงยูจอนมาถ่ายดาส่วนตีจีเมียก็โลว่าจอนไม่บุษราไม่พี่นายเราเนาะไอ้เจ้าหัวมาเลยจอนรู้ว่ามาถ่ายทายพี่เลยก็ดีมาแต่งวางเนาะไอ้ยี่จงเราลุ้นเนาะความมีหวังว่ากับยากๆเลยเพราะเขาจีเมียเล่าถ่ายเลยจีเมียก็ไม่รู้โลว่ามีจีเราโอเคเสียตัวมันในมันเนาะนี่ก็ชินจ้าล่ะไม่ตีเนาะไม่ตีแล้วตังค์เงินยืนตัวบ่เนาะโอเคในพี่ขามาที่มาตัวยูซันเฮ้ยดูต่อนี่พี่ที่นี่มาจะโดนว่าคุณน่ากลัวอยู่ยูวิเทล่ะไหมกลัวกูยีเทลเลยยากไปเลยเนาะบ้างกูจ่อเวนเซนลีดูเนาะจ่อกูยีเทล่ะไหมแต่พี่ส่วนนอกมันไม่เอาหรอกกี่กูจ่อกูจะจิมมี่จะนอนปีไรเลยเขายาไม่ยาสุดหรอกท่านจีมันนอนไหนกูท่านไหนปีมันนะไหนอ่ะรูปย่อเลยไม่ยาวไม่ยาวจนจะรับจำปีเงี้ยไหม
ကိုကျော်ဝေ24မရဘူးအကဏီမှာကျွန်တော်ကကိုကျော်ပြန်ထည့်မယ်နော်ဒီကိုပြေကိုကျော်ပြန်ထည့်မယ်နော်ကိုကျော်ထပ်ထည့်တယ်နှုတ်ထပ်နှိပ်မယ်တကယ်လို့ကအဲ့ဒီထပ်ထည့်ဘူးဒီမှာသူပြထားဒီအာဟလားဒီအာကေငကေโอเคနောက်တော့မှာငါခုတုံည6ခု4ကိုကိုကရွေးလို့လည်းရတယ်ဒါမဟုတ်မာကေကေဝမ်ကေကိုကျော်ဝင်း404ကိုလည်းယူလို့ရတယ်เนาะဒီနာမသလားဒါကိုယွေးသူယွေးခိုင်းတာမှာကိုယူမလားဗောနော်ကိုကအဆင်ပြေတယ်အဆင်ပြေဆိုတော့ကိုကဒီနေရာမှာပြန်ပြီးတော့ဖြည့်ရေးလိုက်ပါเนาะအခုကျွန်တော်ဖြည့်ရေးထားတယ်နေနေကြီးမယ်ဒါဆိုရင်ရပြီ password ဒီမင်း password ပေးရအောင်မယ်เนาะဒါကြောင့်မလို့ password မပေးခင်ကျွန်တော်ဒီလိုမျိုးဒီနာမှာပါစဝါဦးမှာတောင်ညာကိုရှိနော်ဒီနေ34ဟာဒီနေ34အညူပေါက်ရပေးလိုက်မယ်နော်ဒါပါစဝါအာជីမီပါစဝါပါစဝါနော်ခဏ sorry ជីที่มีปัสสาวะเนาะคุณน่ะกูจ่อวินกูคุณน่ะที่เนี่ยมาจนกูจ่อวิน24รอบแล้วกูอันนี้เปลี่ยนยีราด้วยอันนี้เปลี่ยนผิดไปตาบาเนาะทีมาก็ซอรี่ทีมาทีนี้มีว่าแท้ไปแล้วปูอยู่แล้วตีจ๋าบาขนาดนี้ซอรี่ไปไล่ตัวนึงดิဒါជីမင်းရဲ့ဟိုရင်းမှန်ဒီလိုမျိုးထည့်ပေးရပါမယ်ဒါជីမင်းရဲ့ဟိုရင်းမှန်ဒါကိုယ်ជីမင်းလိပ်စာတစ်ခုရပါပြီဒါကိုကျော်ဝင်း24ကိုကျော်နော်ជីမမအေးជីအရင်တော့ကိုင်ရပါပြီရပါပြီဆိုရင်ဒီမှာ password ခုနကဒီ password ကျွန်တော်ပြီးမှတော့ copy ယူမယ် password ကြာလေးဖိထားမယ်အညူဆက်လက်နော်ဒီဘက်ထိုင်နေဒီဘက်ထိုင်အညူပြေးပြီးတရာအညူရပြီးတော့ဒီစာကျွန်တော်ကော်ပီယူလိုက်တဲ့ဘောပါပဲဒီမှာဒီကဒီထီနော်ကျွန်တော်ထပ်ဖိထပ်လုပ်ပြမယ်အညူဒါဆိုရင်ဒီစာကော်ပီရဒီလောက်ထိကျွန်တော်ယူနိုင်ဒီလောက်ထိသူကအကုန်ကော်ပီပါကြီးနော်ကျွန်တော်ကဒီစာလုံးအေးဒီလောက်ပဲကော်ပီယူမှာအတွက်ဒီလောက်ပဲယူလာကွာဒီလိုမျိုးပို့လို့လည်းမရအောင်နော်ဒီမျိုးပို့သွားလို့ရှိရင်စာမရှိပါဘူးသူပို့သွားမရဘူးကျွန်တော်တတိရယူပေးရမှာအဲ့ဒီတည်ကြယူကွာတရေးချင်းလို့လည်းရတယ်ဒါပေမဲ့မမားလို့ကျွန်တော်ဒီမျိုး copy ယူလိုက်တာမဖြစ် password ရေးကြည့်တယ် copy ဆိုတာနှိပ်ပေးလိုက်မယ်နော်ဒီမှာကျွန်တော်ထပ်ပြမယ်အညူဖိထားမှာအပေါ်မှာ copy ဆိုတဲ့စာကြောင်းလေးရှိတယ်နော်တွေ့အမသိအဲ့မှာ co နော် copy copy ဆိုတာရှိတယ်နော် okay copy ကြတော့ကျွန်တော်တွားလိုက်မယ်ဒီထဲမှာလာပြီးတော့จะจ๋าเลยพี่ท่าล่ะเนาะดิลွတ်เนี่ยอกั่วโหอ่าซอดิลွတ်เนี่ยอกั่วโหจ๋าเลยแล่เนี่ยอะไรเนี่ยพี่ท่าได้ป่ะเนาะพี่ท่าเนี่ยว่า PA ตัวยาล่ะไม่ได้เนาะอ่าซอรี่เอ้ามา PESTE สรว่าพอล่ะแอคเคาท์นี่ทับไหนล่ะปั๊บส่วนเอสลงจ๋าล่ะพี่ห่มๆดิหน้าญาติลงปุ๊บนี่โหเนจี้ไล่มั้ยพ่นไล่มั้ยเป๊ะตียาได้มานอกคอทับไหนมั้ยအဲ့မှာကြကြလေးထပ်ဖိမယ်ပိတ်ချလိုက်မယ်ဒါဆိုရင်အပွားစာအောက်စာမှန်နေပြီမှန်နေတဲ့အတွက်တော်တော်က password လုံးဝမမတော့နော်ပေါ်အောက်တူတူဖြည့်ရနော် password အပေါ်အောက်ဒါသူကအပေါ်မှာ password ပြီးအောက်မှာအဲ password ယူတဲ့တော့ပေါ့နော်မတူဘူးဆိုလောဝရအောင်မဟုတ်နော်ဒါဒီနေရာလည်းအရင်ကြီးတဲ့တစ်ချက်မှတ်ထားပေးရမယ်အပေါ်နဲ့အောက်တူတူပေးရမယ်ပြီးပြီဆိုရင်ကျွန်တော်နှိပ်ပေါ့နော်နှိပ်မယ်နိုင်ပေါ့ကြည့်ကြည့်လိုက်မယ်ဒါဆိုရင်သေချာကြီးပတ်ကြီးမင်းကောက်တစ်ခုလောင်းရပါပြီမင်းကောက်ခုလောင်းရအောင်ဖြစ်တော့တော့ကျွန်တော်ကဖုန်းနံပါတ်နဲ့ကွာဦးမဒီကြီးမင်းကွာအရေးအကြောင်းကြုံလို့သုံးမယ်ဆိုရင်ဖုန်းနံပါတ်မသုံးလို့လည်းမထည့်လို့လည်းရပါတယ်ဒ
ဒီအောက်မှာဒီအောက်မှာစကစ်ဆိုတာကိုကြော်သွားလို့လည်းရပါတယ်เนาะဒီဒီနေရာအားနေဒါပေမဲ့ဒီမှာပြောရှင်းတာတခုကတော့ကိုကဒီဂျီမျိုးတခုကိုအမြဲတမ်းသုံးမယ်အတီသုံးမယ်ဘာလို့မှလည်းကိုကမပြီးသိရင်ကိုရဲ့လိုချက်နဲ့ကိုသုံးမယ်ဒီကတခုဆိုရင်ဒီနေရာမှာဟိုပြောဆိုလုံခြုံရေးပို့ပြီးတော့စိတ်ချရအောင်လို့ဒီမှာဂျီမင်းဒီဖုန်းနံပါတ်လေးနဲ့ထည့်ပဲဘာဖြစ်ဆိုတော့တချို့ကဒီဖေတချို့ကဒီဂျီမင်းနဲ့ဟာတဲ့ခါကြာရင်ကျွန်တော်တို့ရဲ့ဖုန်းကမက်ဆေ့ကုတ်လေးတွေပို့လာအကုတ်ကဟာတဲ့လူတွေကမရလို့ဆိုရင်လူတို့လုံးဝဝင်လို့ရမှာမဟုတ်ဘူးဒါကြောင့်မလို့ကိုကဒီနေရာမှာဖုန်းနံပါတ်ထည့်ဖို့ကောင်းတော့ဗောနော်ကိုကအမြင်သုံးမယ်ကိုရဲ့ဒီအချက်အလက်တွေအသေးစိတ်တွေအင်တာနက်ပေါ်မှာအကုန်ရှိနေမှာဆိုရင်ကိုကဖုန်းနံပါတ်ထည့်တော့ပို့ကောင်းပါလေနော်ဒါပေမဲ့မထည့်လို့ရပါလေဗျအဲ့တော့ဒီအောင်နော်ထည့်လိုက်လို့ရှိရင်တော့ပို့ရတော့လည်းခိုင်မြဲသွားတော့ဗောနော်ဒါကိုတော့ဘယ်ကျွန်တော်ရဲ့ဂျီမင်းဆိုတော့ကျွန်တော်မထည့်ထားပါဘူးဒါတဘောကနော်ထည့်လို့ရတယ်ထည့်ရထည့်တော့ပို့ရစိတ်ချရလို့ပြောရတာဗောနော်โอเคဒါဆိုကျွန်တော်ဒီအားနေစကစ်ကိုနှိပ်ပြီးတော့သွားလိုက်မယ်เนาะစကစ်နှိပ်ပြီးတော့သွားလိုက်မယ်ဒါဆိုရင်မျိုးပေါ်လာအပေါ်ဆွဲအဲ့မျိုးဆွဲတင်လိုက်ဆွဲတင်ပြီးဒီမှာအဲဒီကောင်းထပ်နှိပ်ပြီးလိုက်ပါเนาะဒါဆိုရင်မတော်ပြလာပါမယ်ပြပြီးဒီမှာ screen shot ရပဲရတယ် Samsung phone screen shot ရမယ်ဆိုရင်အာเนาะ power ရဲ့ဟိုအသံဒူးတဲ့ခလောက်ရယ်ဒါသင်စကရင်ရှော့ရလိုက်တာပဲနော်စကရင်ရှော့ရလိုက်တယ်ကွာဒါတော့အဲ့တော့ဒီမှတ်ထားစရာမလိုတော့ဘူးဘာဖြစ်ဆိုတော့ကျွန်တော်တို့ကရေးရမှတ်ထားပြီးသားနော်ဟမ်ဒါကြောင့်မလို့ဒီမျိုးပေါ်လာပြီဆိုရင်နှိပ်ကိုထပ်နှိပ်မယ်နော်နှိပ်နှိပ်ပြီးလိုက်ပါဒါဆိုရင်ကျွန်တော်ခုန Play Store ဝင်လို့မရတဲ့အကောင့်ကျွန်တော် Play Store ဝင်လို့ရပါပြီဒီမျိုးထပ်ပေါ်လာမယ်ဒီမျိုးထပ်ပေါ်လာရင်ဒီအောက်ဆုံးအကောင်ကိုတရနိုင်လို့ပေါ်နေကောင်ကိုနှိပ်ပြလိုက်ပါနော်ဒီကောင်လေးကိုနော်သိတာနော်နှိပ်ပြလိုက်ပါဒါဆိုရင်ဒီမှာခုနကတော့အတက်အကောင်ကိုပေါ်တယ်အခုကချီမီပေါ်ပါအဲကိုကယ်လို့ပေါ်ပါရနော်နှိပ်ကြည့်လိုက်အဲကိုကယ်ကမရှိဘူးဆိုတော့ခုနကကျွန်တော်ဖွင့်လာတဲ့ချီမီလေးတွေးပါလိုက်ပါနော်ဒီမှာချီမီတွေကအလလုံးနေပုံနေပေါ့နော်အဲဒါဆိုရင်ဒီမှာတိmessage ရလာပါပြီဒီမှာဂျီမီယာပို့လာ message တွေเนาะမသလားโอเคโอเคဒါဆိုရင်ကျွန်တော်အပြင်ထွက်လိုက်မယ်เนาะအပြင်ထွက်လိုက်ပြီဆိုတာဒီ video ကိုကျွန်တော်ပြောပြတာလည်းနေတော့ကြာမှာတချို့မသိတဲ့တူတွေအတော့ကျွန်တော်ရည်ရွယ်ပါတယ်ဗျเนาะသိပြီးသားကျွန်တော်ကြော်သွားလိုက်ပါเนาะជីမီပါနဲ့เนาะ Christo တွေကျွန်တော်ဝင်မယ်ဒီတစ်ခါကြာရင် Christo တွေကအချက်လက်တွေအကုန်လုံးကျွန်တော်ဒေါင်းလုပ်ရပြီဗျဥမာ Facebook မဆိုရင် update တောင်းနေ Facebook Facebook က update လိုတဲ့အတွက် update ပေးလိုက်မယ်နော်အဲ့ငါတို့ပြန်လာ update ပါလိုက်မယ် Messenger ဆိုတော့သူကနော်ဒီမှာဆိုရင်ဥက Facebook ကတော့ update ပြပါပြီ Messenger ကြံပါတယ် Messenger တော့ကျွန်တော်မတောင်းသေးဘူးเนาะ Face ဒီခုနဒီပို့လာတဲ့ Gmail ကိုကျွန်တော်တို့ကGmail နဲ့တွားကြည့်ကြည့်အောင်နော် Gmail နဲ့တွားကြည့်ကြည့်အောင်ဒီမှာဆိုရင် Gmailအာခုနကျွန်တော်ကိုကျော်ဝင်းပြီးသားတယ်เนาะဂျီမီရနေရတော့ဂျီမီအကောက်ကတော့ကိုကျော်ဝင်း24ကိုကျော်လို့ကျွန်တော်ပြီးသားတယ်เนาะခုနတွေ့တဲ့အတိုင်းမမီရတာတော့မသိဘူးโอเคဒါဆိုရင်ဒီမှာလည်းလာကျွန်တော်ဒီဂျီမီနဲ့ဂျီမီအကောက်ကိုဖွင့်ပြီးတော့တောင်းတဲ့အကြောင်းလေးတူပြောပြထားတာပါเนาะဒီမှာအာပါညာတွေပေါ့โอเคဒါဆိုရင်ကျွန်တော်တို့ဂျီမီအကောက်တစ်ခုဖွင့်တော့ပြီးသွားရနောက်ပြီးတော့ဒီ password တွေကိုเนาะ Gmail ညအကောင့်ဒီမှာကျွန်တော်အချက်လက်တွေစာအုပ်နဲ့ဘောဝင်နဲ့မှတ်ထားလို့ရပါတယ်เนาะကိုယ်အမြင်မှတ်ထားလို့ပို့ပြီးတော့ထိရတာပေါ့เนาะဥပမာဒီမှာဆိုရင်Gmail ရဲ့နေရာတော့ကိုကျော်ဝင်းGmail အကောင့်တော့ကိုကျော်ဝင်း24ကိုကျော်ပေါ့เนาะအာ gholding.com နောက်ပြီးတော့ဒီမှာရက်တိုက်ဒီမှာ Gmail ရဲ့ password ကအစတာဆိုရင် Gmail ရဲ့
ਅੱਕਾ ਹੀ ਹੈ ਹੋਨੀ ਅੱਤੀ ਹੋ ਪਿਓ ਤੁਸੀਂ ਅੱਛਾ ਲੇਡੀ ਮਾਸੀ ਨਹੀਂ ਯੂ ਆਣਾ ਤਾਂ ਉਹ ਚਲੋ ਚੀਮੇ ਸਵਾਲ ਲਾਊਗਾ ਮੇ ਉਹ ਸਰਾ ਮਸ਼ੀ ਰਹੋ ਗਿਆ ਨਾ ਬਹੁਤ ਵੀ ਨੈਂਤੀ ਚਾਜੀ ਰਾਮ ਸੋ ਪੂਰੀ ਤੋਂ ਤੀ ਜਾ ਰਹਾ ਵਾ ਨਾ ਤਾਂ ਕੋ ਉਹ ਬਹੁਤ ਵਾ ਓਕੇ ਨਾ ਵੀ ਦੀ ਜਿਵੇਂ ਅੱਕਾ ਫੋ ਮੀ ਪੀ ਸੋ ਇਹ ਅਕੂ ਨਾ ਉੱਠ ਰਿਹਾ ਫੋ ਨਹੀਂ ਨਾ ਅਕੂ ਨਾ ਠਾ ਠਾ ਮੈਂ ਫੋ ਨਹੀਂ ਮਾ ਫੋ ਇਹ ਦੀ ਸਟਿੰਗ ਕੋ ਗੇ ਇਹ ਹੋਰੀ ਮਾ ਦੂਰੋ ਆ ਹੋ ਲੋਂ ਜੋਂ ਹੀ ਦੇ ਨਿਆ ਲਾ ਵਾ ਰਿਆ ਚਲੋ ਇਹ ਪਿਓ ਪਿਆ ਮਟਾ ਲਾਉਂ ਵਾ ਉਹ ਮਾ ਸੋ ਇਹ ਜੋ ਦੀ ਮਾ ਜਿਵੇਂ ਅੱਕਾ ਫੋ ਨਾ ਰਿਹਾ ਤੋ ਜਿਵੇਂ ਇਹ ਲੋਂ ਜੋਂ ਸਾਂ ਸਾਂ ਫੋ ਨਹੀਂ ਤੋ ਸਾਂ ਸਾਂ ਫੋ ਨਹੀਂ ਸੋ ਇਹ ਨਾ ਦੀ ਖਨਾ ਹੋ ਨਾ ਦੀ ਅਪਾ ਦਾ ਅਯਾਂ ਯੀ ਜੀ ਦੇ ਅਛੇ ਦੇ ਖੂ ਵਾ ਦੀ ਅਛੇ ਦੇ ਉਹ ਜਣੋ ਮੇ ਦਵਾ ਮੇ ਸੋ ਇਹ ਜਣੋ ਰੋ ဒီဖုန်းရီဆက်ချလာတဲ့ခါမှာဖုန်းစီးလိုက်တဲ့ခါမှာเนาะအကြောင်းကြောက်ဖုန်းကိုเนาะအဲ့လိုမျိုးခါရကျွန်တော်တိုင်ပတ်သွားနိုင်နေဗျเนาะဆိုင်သွားရင်တော့ပြစ်ဆန်ကုန်ပါတော့ဒါမှမရပါလေဒါမှမဟုတ်ဟိုပြစ်ဆန်ကုန်ပါเนาะဒီမျိုးနီးလန်းတွေကိုဆောင်းထားမယ်ဆိုရင်တော့တိထားမယ်ဆိုတော့နည်းနည်းဟိုအဆင်ပြေတာပေါ့အပောက်ဖုန်းကိုတွားမယ်เนาะဒီအပောက်เนาะကျော်ပြပြန်အာ sorry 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 เนาะอปาวพองตั๋วมั้ยเนาะดิอ๋ออปาวตูไหนไล่มั้ยไหนคามาดิมาชอเวเอโฮมิสโอ้ซอรี่ทับยามั้ยกาวลามั้ยไหนมั้ยไหนคามาดิมาเบสบาร์นัมเบอร์ดิกาวโซไตเปลี่ยนไหนพี่มั้ยคุณนี่เจ๊เมียๆไหนรู้တော့ပြောထားတာเนาะจอไหนไปล่ะค่ะเมียๆนี่อะมานี่มาออกาดิဒီပလောဘာအိုရှင်းပေါ်လာပါတယ်တော့ဒီအော်ခုနမပေါ်ဘူးလေအခုမှပေါ်လာတာအကောင့်ထဲနှိပ်ဝင်လိုက်ပါဒီကနှိပ်ဝင်တဲ့အခါမှာကျွန်တော်တို့အမှအရေးကြီးဆုံးတစ်ချက်ကအခုကဒီမှာအိုကြီးအိုကြီးအန်လော့ကတော့ဖွင့်ထားတဲ့တော့ကြောင့်မို့ကျွန်တော်ကိစ္စမရှိဘူးเนาะတကယ်လို့ဒီအိုကြီးအန်လော့ကျွန်တော်ကပိတ်ထားမှဆိုပါဆိုတော့လူမျိုးပိတ်ထားနေမှာเนาะပိတ်ထားနေမှာဆိုရင်ကျွန်တော်ကဒီเนาะที่อะกาวแท้มาดิจิมี่อะกาวคู่ชื่อนี่เนี่ยอะตั่วจอนโดว่าดิมาพ้งโหซีไล่ดาโดเนาะโหยังจอนปะทาวีรမျိုးพ้งโหซีไล่ดาမျိုးโดป่าดาမျိုးโดเลุไล่คามาเนาะอะจอนเปลี่ยนแตละยังไอ้มาโหดิ้นยูเซอร์มูยูเซอร์มูก็ไม่ยอมเนี่ยดูไอ้มาเล่นนี่มาเปียเนาะจิมี่ตองนี่มั้ยจิมี่แท้เลยเหมียวจ่อโดเลยเหมียวปกติอะพี่ยังจ่อโดยามดาแม้ไอ้လိုမျိုးกว่าပိတ်ထားလိုက်တာသူကလုံးဝကြော်ခွင့်ပြီးတော့အဲ့ကနေမှကျွန်တော်ဆန်ဆောင်အကောက်ကြီးနဲ့ပါနဲ့ဟိုပြန်ပြီးတော့လိုက်ရတယ်ပြန်ရလောက်ရတာပေါ့နော်အဲ့အဲ့လိုမျိုးအခက်ခဲရှိတယ်အာဒါဟိုအသေးဟိုပြောလို့တိတ်မသိတဲ့သူတွေအတွက်ကြတော့ဒီကောင်လေးကိုဖွင့်ထားပြီးတော့ပို့ပြီးတော့အကောင်းဆုံးပါပဲနော်ကျွန်တော်ဆိုတော့မှဖွင့်ထားပါတယ်နော်အမြင်တော့ဖွင့်ထားပါတယ်ဒါပဲသူတို့ကဒီကောင်ပါသူတို့ဖွင့်ခိုင်းရလုံခြုံရေးပါဒီကောင်ကျွန်တော်တပိတ်လိုက်မယ်ဆိုရင်သွားပြီးတာအဲ့ဒါကခုလောက်ပါရင်လုံးဝကိုလိုက်လို့မရတော့တဲ့ဘောပါနော်သူတို့ကလှုပ်ထားပါတယ်ဒါမှကျွန်တော်ဖုန်ထားလိုက်ပါဘာဖြစ်လို့လဲကျွန်တော်တို့ဖုန်းကကျွန်တော်တို့လက်ထံအမြင်တမ်းရှိနေတဲ့အတွက်မလုံခြုံလို့လည်းမရအောင်ပါဗျာအဲ့ဖုန်ထားကြပါလို့တော့ကျွန်တော်ကတိုက်တွန်းစီနေတယ်ဗျာโอเคဒါဆိုရင်ညဖုန်ထားရင်ကျွန်တော်တို့ဖုန်းလုံးကြိုက်သူလှုပ်လို့ရတယ်ဗျာဥမာဖုန်းပိတ်ပြီးတော့ဟိုရီကဘာနေနေဟိုဖက်စီဒူရက်ချမှာတို့ဝိုက်တီတာလောက်မှာတို့ဟိုကိုဖုန်းစီးမှာတို့ကြိုက်သူလောက်ဖုန်းငိုတိုင်းပြန်ရမှာပါโอเคเนาะဒါဆိုရင်ဂျီမင်းအကောက်ဖုန်းပါလေဒီရက်ဒီဂျီမင်းအရက်ဟိုဒင်းဒီဖုန်းရက်စတင်ထဲမှာလိုအပ်ချက်လောက်ဆောင်ချက်တွေကျွန်တော်ပြောပြပေးပါဒါဆိုရင်အားလုံးကိုကျေးဇူးရမ်းတင်ပါဗျာဒီဗီဒီယိုအစနဲ့အဆုံးကြည့်ပြီးတငငင်းအားလုံးလုံးကျေးဇူးရမ်းတင်ပါလေဗျာကျွန်တော်ဗီဒီယိုကြိုက်မယ်ဆိုရင်like share subscribe နဲ့အားပေးကြပါဦးလို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာ